အားလုံးပဲမင်္ဂလာပါရှင်။ Audio Book for Everyone YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုပါရစေ။ရှင်ခုံစိတ်လှုပ်ရှားပွေရာကောင်းနေအချစ်ဝတ္ထုဇလံကောင်းများနဲ့အတူတူပရိသတ်များစိတ်သက်ခွန်အားဖြစ်စေဖို့အတွက်ဘဝတ္တရပွေရာအကြောင်းအရာတွေကိုနေ့စဉ်နေ့တိုင်းမှာတင်ဆက်ပေးနေပါရစေ။ဒီနေ့မှဆိုရင်လေစာရေးဆရာချစ်ဆန်ဝင်းရေးသားထားတဲ့အချိန်ကိုမိတ်ဆွေဖွဲ့ပါရန်သူမလုတ်ပါနဲ့ဆိုတဲ့စိတ်သက်ခွန်အားဖြစ်ဖွေရာအကြောင်းအရာကိုတင်ဆက်ပေးနေတာ။ဒီနေ့မှဆိုရင်တော့အနှစ်20အချိန်တက်တာနဲ့သွတ်သွင်းရမယ့်ပစ္စည်းများဆိုတဲ့ခေါင်းစဉ်နဲ့ဒီနေ့ရဲ့အစီအစဉ်စတင်သွားမှာဖြစ်ပါလိမ့်။ဟုတ်ကဲ့ပါရှင်တင်ဆက်မှုကိုမစတင်ခင်မှာကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့လေတောင်းဆိုချင်ပါသေးရှင်။တလက်စရည်ဘေးနားကနိုတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါရှင်။ကျေးဇူးတင်ပါတယ်ရှင်။ပရိသတ်များရှင်ကျမတို့ရဲ့ဘဝမှာအချိန်တက်တာကြီးခုနှစ်တက်တာရှိပါရီ။အဲ့ဒီတက်တာခုနှစ်ခုတည်းကိုကျမတို့ရဲ့ဘဝတာဝန်တွေစံတာတွေပျော်ရွှင်မှုတွေအောင်းမွေးတွေကိုနေရာတကျထည့်သွင်းကြရမှာဖြစ်ပါလိမ့်အဲ့ဒီတက်တာခုနှစ်ခုတည်းမှာပထမတက်တာဟာမွေးတီမှစပြီးတော့အလုပ်ဝင်တဲ့အထိအနှစ်20ကာလတက်တာဖြစ်ပါတယ်အဲ့ဒီအနှစ်20ကာလတက်တာအတွင်းသို့ကျမတို့ဟာကိုယ်ခန္ဓာကျန်းမာကြံ့ခိုင်အောင်တည်ဆောက်ခြင်းအထုပ်စိတ်ဓာတ်ကြံ့ခိုင်အောင်တည်ဆောက်ခြင်းအထုပ်စိတ်ကောင်းမွေးမြူခြင်းအထုပ်ကျောင်းစာသင်ကြားခြင်းအထုံးအများနှင့်ညီညွတ်စွာနေထိုင်တတ်မှုလေ့ကျင့်ပြိုးထောင်ခြင်းအထုံးဘာသာကြားစာနှင့်စကားသင်ကြားခြင်းအထုံးအထွေထွေဘဟုတုတ္တရှာဖွေခြင်းအထုံးသိပ္ပံပထဝီနှင့်သမိုင်းဘာသာရပ်ကိုလေ့လာခြင်းအထုံးကြီးပွားချမ်းသာစေသောဤခုနှစ်နည်းကိုမိမိရဲ့အကျင့်စရိုက်အဖြစ်ပြိုးထောင်ခြင်းအထုံးစတဲ့အထုပ်ကြီးတွေကိုအဲ့ဒီအနှစ်20ဆိုတဲ့ကာလတက်တာကြီးအတွင်ဝင်အောင်ထည့်ကြရမှာဖြစ်ပါလိမ့်ကဘာပေါ်မှာပတ်ကင်ဆိုတဲ့ပညာရက်ဟာထုတ်ပိုးပညာရက်ဖြစ်ပါတယ်။ယဉ်ကျေးတဲ့ဒီနေ့ကဘာမှာထုတ်ပိုးမှုဆိုင်ရာပညာရက်ဟာအလွန်အရေးပါတဲ့ပညာရက်ဖြစ်တယ်။ပစ္စည်းရောင်းဝယ်ရေးမှာထုတ်ပိုးတဲ့ပညာရက်မပါရင်မဖြစ်ဘူး။ခရီးသွားရာမှာထုတ်ပိုးခြင်းအတတ်ပညာဟာအရေးကြီးကြောင်းသိကြတယ်။မိမိတို့ရဲ့အိမ်မှာအိမ်တော်ပရိဘောဂပစ္စည်းတွေနေရာချထားခြင်းဟာလေထားသူသိသိမှုဘာသာရက်မှာပါဝင်ပြီးတော့မိဖို့ကြောင့်ရှိပစ္စည်းတွေစနေတကျရှိရေးကိစ္စမှာလေထားသူတက်မှုအလုတ်ပါဝင်နေဘဝမှာအလွန်အရေးကြီးတယ်ပထမကိစ္စဟာအနှစ်20ဆိုတဲ့တက်တာအတွင်းကိုခန္ဓာနဲ့စိတ်တဲ့ရေးရကြက်ခိုင်မှုပစ္စည်းတွေကိုဝင်ဆန်းအောင်ထည့်သွင်းနိုင်ရေးကိစ္စဖြစ်တယ်ပစ္စည်းထည့်သွင်းရမှာစနေတကျမရှိဘူးဆိုရင်ကနအူအစအပင်တိုးတိုးတိတ်တိတ်မရှိပါကအဲ့ဒီပစ္စည်းနည်းနည်းထည့်ကမှရှိသေးတဲ့တက်တာဟာမဆန်မပြဲဖြစ်တတ်တယ်ပစ္စည်းတွေကိုထည့်သွင်းရမှာအရင်ထည့်ရမယ့်ပစ္စည်းကိုနောက်မှထည့်လို့မဖြစ်ဘူးနောက်ထည့်ရမယ့်ပစ္စည်းတွေကိုအရင်ထည့်ပါကအခက်အခဲတွေ့ရသလိုအရင်ထည့်ရမယ့်ပစ္စည်းတွေကိုနောက်မှထည့်ပါကလည်းအခက်အခဲတွေ့ရတယ်လေးလံတဲ့ပစ္စည်းတွေကိုထည့်တွက်ရမှာလဲထည့်တဲ့မထည့်တဲ့စဉ်းစားရမှာဖြစ်ပါတယ်တက်တာတဲ့သို့ပစ္စည်းတွေထည့်ရမှာအဖိုးတန်းတဲ့အရေးကြီးပစ္စည်းတွေကိုပအောင်ထည့်ရတယ်အဲ့ဒီအရာတွေမပါဘဲနဲ့အဖိုးမတန်းတဲ့အေးမကြီးတဲ့ပစ္စည်းတွေသာပါလာပါကလေတံပိုးနေရင်ဒါအပြင်တက်တာတဲ့သို့ပစ္စည်းထည့်ရမှာအေးဘော်အတုံးလိုတဲ့ပစ္စည်းကိုအလွယ်တကူယူလို့ရမယ့်နေရာမှာထားရှိပြီးတော့တက်တာအတွင်းမှာဘာပစ္စည်းတွေထည့်ထားသည်ဆိုသည့်ကိစ္စကိုလေမှတ်မိနေရမှာဖြစ်ပါ၏လူဘဝအနှစ်20ကာလဟာခန္ဓာကိုယ်နဲ့စိတ်ဓာတ်ကြံ့ခိုင်ကျွဲဝစေရတဲ့အတွက်လိုအပ်မှုအထုပ်တွေအနှစ်20တက်တာထဲမှာဝင်အောင်ထည့်ရမှာဖြစ်ပါ၏လေရင်နဲ့ခရီးသွားပြီဆိုရင်တင့်ကိုလေချောင်းဌာနတွေဟာကီလို20ဟူသာတည်ယူခွင့်ပြုပါရီအဲ့ဒီကီလို20ဆိုတဲ့အလေးချိန်အတွင်းတင့်ယူတင့်ယူထိုက်တဲ့အဖိုးတန်ပစ္စည်းတွေပါအောင်ထည့်သွင်းယူဆောင်ရမှာဖြစ်ပါရီအဲ့ဒီလိုမဟုတ်ဖိပါတင့်ပါထိုက်သောပစ္စည်းတွေပါမလာဘူးဆိုရင်တင့်ရှေ့ဆက်မဲ့ခရီးအတွက်မုတ်ချဧကန်အခက်အခဲနဲ့ကြုံစရာရှိတယ်တင်ဟာအေးသောအရက်ကိုတွားရမှာအနှွေးတွေတွေကြံနေပါကမုတ်ချဒုက္ခတွေ့မှာဖြစ်တယ်တင်ဟာညီလာခံတစ်ခုကိုသွားရမှာညီလာခံမှာဖတ်မိစံညီလာခံတို့ဝင်ရောက်ရမယ့်ကပ်ပြားတွေစုံလင်အောင်ပါဖို့အဓိကဖြစ်တယ်။ခရီးတကခရီးမှာအရေးကြီးဆုံးခရီးဟာဘဝခရီးဖြစ်ပါတယ်။တင်းရဲ့ဘဝခရီးကိုရှောင်းလန်းရဲ့အတွက်အထောက်အပိုးပြင်ရမှာပါတင်ပါထိုက်သောမလွဲမသွေပါရမှာဖြစ်တဲ့ပစ္စည်းတွေပါလာဖို့အရေးကြီးပါတယ်။ဘဝခရီးရှောက်ရမှာခရီးကိုစီစဉ်ပေးရမယ့်သူတွေဟာတင်းရဲ့မိဘနှစ်ပါးဖြစ်ပေမဲ့လေအဲ့ဒီခရီးကိုသွားရမယ့်သူဟာတင့်ကိုယ်တိုင်ဖြစ်ပါရီခရီးမှာလိုအပ်တဲ့ပစ္စည်းတွေကိုထည့်သွင်းသွယ်ဆောင်ရမယ့်သူဟာလေတင့်ကိုယ်တိုင်ဖြစ်ပါရီတခါတရံ
ကိုယ်တည်ယူသွားမဲ့တက်တာနဲ့တည်ရမဲ့ပစ္စည်းမဆန်မဲ့ဖြစ်နေတဲ့အခါမပပအောင်လက်ဆွဲ၍တည်ယူခြင်းအခြားခရီးသွားပေါ်များအတောင်းပန်၍တည်ယူစေခြင်းလေးချောင်းဌာနသို့ပစ္စည်းအနှဲငယ်ပို့ယူခွင့်တောင်းပန်၍တည်ယူစေခြင်းစသည်နည်းလမ်းတွေရှိရာအနှစ်20ဆိုတဲ့တက်တာမှာတင်တည်ယူရမဲ့ပစ္စည်းတွေမဆန်မပြေဖြစ်နေပါကအနှစ်20ဆိုတဲ့အချိန်ကိုရနိုင်သမျှခိုးယူပါဆိုလိုတာကတော့အနှစ်20မှာတနေ့ကို8နာရီအိတ်8နာရီအလုံးလုံး8နာရီအပန်းဖြေရမယ့်အစားလူဘဝမှာတနေ့6နာရီသာအိတ်တော့အလေးအထားကိုပြုလုပ်ပါအပန်းဖြေအနားယူပြီးတော့ဘာဟီယာကိစ္စတွေလှုပ်ဆောင်တဲ့အလုပ်ကို4နာရီနဲ့အပြေးလုပ်ပြီးတော့ကြံ4နာရီကိုအလုပ်လုပ်ပါကတင်မှာတနေ့6နာရီအချိန်ပို့ပြီးရလာပါရီတနေ့6နာရီပို့လာပါကတလမှာနာရီ180ပို့လာမယ်တနေ့မှာနာရီ2160ပို့လာမယ်စနေမှာနိုင်21600ပို့လာမယ်အနှစ်20မှာတော့နိုင်43200ပို့လာနိုင်ပြီ။တင်ဘဝရဲ့ပထမအနှစ်20ကိုအထူးအလေးထားဂရုစိုက်ပါ။ဒီကာလဟာမိဘတို့ရဲ့လောင်းရည်မကင်းသောကာလဖြစ်ပေမဲ့လည်းမိမိရဲ့ဝရိယလည်းလိုအပ်လာပါရီ။မိဘတွေဟာမိမိရင်သွေးကိုကြီးပွားတိုးတက်စေလိုပါကတသက်တာကျန်းမာချမ်းသာစေလိုပါကတင့်ရင်သွေးရဲ့ပထမအနှစ်20ကာလကိုထိရောက်စွာအသုံးပြုနိုင်ရေးအတွက်တင်ဟာအရေးတကြီးလုပ်ငန်းတာဝန်တရက်အနေနဲ့ကူညီဆောင်ရွက်ဖို့လိုပါရီတင်ဟာသားသမီးအတွက်ဝင်ငွေတစုံတရာရှာပေးပြီးအတန်းကြောင့်တစ်ခုခုမှထားပေးုံနဲ့တာဝန်မကျေပေါ်ပါဘူးအနှစ်20ဆိုတဲ့တက်တာတဲ့သို့တင့်ရင်သွေးကိုသူ့ဘဝခရီးအတွက်တည်ဆောင်သွားရမယ့်ပစ္စည်းတွေကိုထည့်သွင်းရမှာအံဝင်ခွင့်ကျဖြစ်အောင်ပြည့်စုံစွာပါဝင်သွားအောင်ကိုယ်တိုင်ပါဝင်နိုင်ပါမှတာဝန်ကျေပေါ်ပါလိမ့်မယ်အဲ့ဒီလိုထည့်ပေးရမှာကျွဲဝချမ်းသာစေသောနီးခုနှစ်နီးကိုမမေ့ပါနဲ့ထည့်ပြအောင်ထည့်ပေးလိုက်ပါလို့မှတ်ကြားလိုပါတယ်ရှင်ဟုတ်ကဲ့ပါထပ်မံပြီးတော့လေရဖဲအစင်ဖြစ်ခရီးသွားခြင်းအကြောင်းကိုတင်ဆက်ပေးသွားပါဦးမယ်ဘဝခီးကိုစတင်ရှောင်းလန်းခြင်းဟာမိယထားနဲ့ကားနဲ့လင်းရင်ပြန်နဲ့လှဲနဲ့လှေနဲ့ခရီးသွားတာနဲ့အတူတူပဲဖြစ်ပါတယ်ခရီးသွားမဲ့သူဟာခရီးမသွားမီပြင်ဆင်မှုတွေကိုပြုလုပ်ရတယ်လင်းရင်နဲ့ခရီးသွားမယ်ဆိုရင်လင်းရင်လက်မှတ်ပါရမယ်မိမိရောက်ရှိမယ့်နေရာမှာအသုံးပြုမယ့်ပစ္စည်းတွေပါရမယ်တနိုင်ငံမှတနိုင်ငံသို့ကူးပါကနိုင်ငံကူးလက်မှတ်သူ့နိုင်ငံသို့ဝင်ရောက်ခွင့်ဗီဇာစတာတွေပါရမယ်ဒါအပြင်ခရီးရောက်မယ့်အရာမှာတဲခိုမယ့်နေရာဟိုတယ်လာကြိုးမယ့်သူစတာတို့ရှိဖို့လိုအပ်တယ်အဲ့ဒီအရာတွေမရှိဘူးဆိုရင်မုတ်ချဒုက္ခတွေ့နိုင်တယ်လင်းရင်နဲ့ခရီးသွားရမှာ business class တွေeconomic class ဆိုပြီးတော့နှစ်မျိုးနှစ်တန်းရှိတယ် business ဟာပထမတန်းဖြစ်ပြီးတော့ economic class ဟာရိုးရိုးတန်းဖြစ်တယ်လေရခီးတဲ့တွေကိုလေချောင်းဌာနတွေဟာပထမတန်း business class မှာစီးသူတွေကိုလေချောင်းနဲ့စတင်ဆက်ဆံစင်ကားပြီးကော်စိုးနီခင်းပြီးကြိုပါရီပထမတန်းကစီးသူတွေကိုနေရာထိုင်ခင်းတီးကြပေးတယ်လေရင်ရဲ့ရှေ့ပိုင်းမှာထားပြီးတော့စားကောင်းတောက်ဖွဲတွေကိုဝလင်စွာကျွေးတယ်အဖျော်ရမကတောက်သုံးစရာတွေကိုအရှံအပြုစုတွေလက်ဆောင်ပစ္စည်းတွေလည်းပေးတယ်ရိုးရိုးတန်းကစီးသူတွေနဲ့ပထမတန်းကစီးသူတွေလုံးဝကွဲပြားခြားနားစွာပြုစုဆက်ဆံပါရီကျမတို့ဟာဘဝခီးကိုရှောက်နှမ်းရမှာ business class ပထမတန်းမှာရှောက်ခွင့်ရအောင်မူလအစကပင်စူးစမ်းကြရမှာဖြစ်ပါတယ်ပထမတန်းကိုစင်ကာပူနိုင်ငံရဲ့အခေါ်အဝေါ်နဲ့ဆိုပါက refit class refit အဆင့်ဖြစ်ပါတယ်ထိုင်းလေချောင်းမှာတော့Royal Executive Club လို့ခေါ်ပါရီခရီးသွားရမှာ Raffle အဆင့်ပထမတန်းအဆင့်မှာသွားနိုင်မို့ခရီးမသွားမီကပင်စတင်ပြင်ဆင်ရမှာဖြစ်တယ်ဘဝခရီးမှာလည်းပထမတန်းအဆင့် Raffle အဆင့်မှာခရီးသွားနိုင်ရေးကိုကျမတို့ဟာမွေးချိန်ကနေအနှစ်20အတွင်းထိရောက်စွာပြင်ဆင်မှုတွေပြုရမှာဖြစ်တယ်အဲ့ဒီကာလအတွင်း Raffle အဆင့်မှာသွားရောက်နိုင်မှုအတွက်မပြင်ဆင်နိုင်မှုဆိုရင်တာထွက်ညံ့သူလို့ခေါ်နိုင်ပါရီဘဝမှာတာထွက်ညံ့ယုံနဲ့လူညံ့ဖြစ်ရမည်ဟု၍ကမဟုတ်ပါဘူး။ဒါပေမဲ့တာထွက်ကို refer အဆင့်နဲ့တာထွက်နိုင်ရင်အကောင်ဆုံးဖြစ်ပါရီ။ဒါကြောင့်တင်းရဲ့ဘဝပုံရိပ်ကိုဖော်ဆောင်တဲ့ဘဝရဲ့ပထမအနှစ်20ကာလကိုအထူးကြက်ကြက်မက်မက်ဂရုစိုက်ဖို့လိုပါရီ။အဲ့ဒီကာလရဲ့အချိန်တွေကိုဖြုံတီးမဖြစ်ဖို့လိုပါရီ။အချိန်ကိုဖြုံတီးပြစ်ခြင်းဟာအချိန်ကိုရန်သူကဲ့သို့ဆက်ဆံခြင်းဖြစ်ပါရီ။အဲ့ဒီကာလဟာမိဘတွေကိုမိခိုအားထားရတဲ့ကာလဖြစ်လို့မိဘတွေဟာမိမိတို့ရှင်သွင်းငယ်ကိုဘဝခရီးလျှောက်ရမှာ refer အဆင့်မှာလေရင်လက်မှတ်ဝယ်ပေးလိုက်နိုင်ရန်စီမံတင်ပါရီ refer အဆင့်ပထမတန်းစားအဆင့်မြင့်ခရီးသွားရေးကို
အတိတ်ပဲဖွင့်ဆိုရမှာကြောင်ကောင်းကောင်းနေခွင့်ရရေးလူငယ်ဘဝငွေဖောဖောတီတီတုံးရေးစာမေးပွဲတွေကိုပထမအဆင့်မှာအောင်မြင်ရေးကိစ္စများကြီးမဟုတ်အရေးကြီးတာကကိုယ်ခန္ဓာကြံ့ခိုင်ကြံ့မာဖို့စိတ်ဓာတ်ကြံ့ခိုင်မြင့်မားဖို့စိတ်ကောင်းရှိဖို့နဲ့ဘဟုတုတကျွဲဝါဖို့အခြေခံအရေးအဖက်တက်ကြွမ်းဖို့ချမ်းသာကျွဲဝါနေခုနှစ်နည်းကိုမိမိရဲ့ဓလေ့စရိုက်အဖြစ်လိုက်နာဖို့ဖြစ်ပါရည်အဲ့ဒီလိုဆိုရင်တင်ဟဘဝခရီးကိုစတင်ပြီးတော့ရက်ဖဲအဆင့်ခရီးစတင်ခြင်းလို့ခေါ်ဆိုနိုင်ပါရည်တင်ဟဘဝရဲ့အစာပိုင်းအနှစ်20ကိုပေါ့ပေါ့တန်တန်မနေဘဲနဲ့စူးစားအားထုတ်၍လိုအပ်သောပြင်ဆင်မှုတွေကိုပြည့်စုံစွာပြင်ဆင်ထားသူတဦးဖြစ်ပါရည်တင်ရဲ့အသက်ဟာ20တင်းတင်းပြည့်ပြီဖြစ်တယ်တင်ရဲ့အရက်ဟာငါးပေနဲ့ရှစ်လက်မှရှိတယ်ကိုအလေးချင်းပေါင်150ရှိတယ်မိန်းကလေးဆိုရင်တော့125ပေါင်ရှိတယ်ယောဂဘေးကကင်းရှင်းပြီးကျန်းမာတန်ဆွမ်းသောအသွင်ရှိတယ်ကိုခန္ဓာကျန်းမာကြံ့ခိုင်သလိုစိတ်ဓာတ်လည်းကြံ့ခိုင်မှုရှိတယ်စိတ်ကောင်းစိတ်မြတ်ကိုတင်ရင်ထဲမှာမွေးမြူပြုစုထားတယ်တင်ဟာမြန်မာစာနဲ့အင်္ဂလိပ်စာစကားအပြင်အခြားဘာသာနဲ့စကားနှမျိုးလောက်လည်းတက်ကြွနေတယ်ရှစ်တန်းဒါမှမဟုတ်ဆယ်တန်းဒါမှမဟုတ်တက္ကသိုလ်တစ်ခုကဘွဲတစ်ခုလည်းရထားတယ်ဘွဲမရထားရင်လည်းကိစ္စမရှိဘူးချမ်းသာကြွယ်ဝလိုတဲ့စိတ်ဓာတ်လည်းရှိနေတယ်ကြည်ဝချမ်းသာစေတဲ့နီးခုနှစ်နီးလည်းတင်စရိုက်လက္ခဏာအဖြစ်ဆွေးမြင်းနေပြီလို့ဆိုပါကတင်ဟာကွန်ရာရောင်းတဲ့အလုတ်ရေခဲရေရောင်းတဲ့အလုတ်မြူနစ်စပယ်မှာလုတ်တဲ့တန်ရှင်းရေးအလုတ်ပကန်းစေးအဝတ်လျှော်အဲ့ဒီအလုတ်တွေကိုပင်စတင်ပြီးလုတ်ရစီကမှုတင်ဟာမကြမီထိတ်တန်းသူရောက်မီပုတ်ကိုမကြမီချမ်းသာကြွယ်ဝသူအဖြစ်မြင်တွေ့ရမယ့်ကိစ္စဟာကျင်းတည်ဖြစ်ပါလိမ့်။အလုတ်စတင်ဝင်ရောက်ချိန်ဟာအသက်20မှ25နှစ်အတွင်းဒါမှမဟုတ်20မှ30အတွင်းဖြစ်တတ်ပါလိမ့်။တင်ဟာအနှစ်20တိုင်းတင့်ရဲ့ပြင်ဆင်မှုတွေကြောင့်အလုတ်ခွင်သို့ရောက်တဲ့အခါမှာလေအလုတ်ခွင်ဟာတင့်ကိုလေးစားပြီးဖြစ်ပါလိမ့်။အလုတ်ခွင်မှာတင်လှုပ်ဆောင်ရမယ့်ကိစ္စဟာအလုတ်ခွင်မှာတွေ့ရှိရတဲ့သူတွေနဲ့တင့်တင့်မျှတစွာဆက်ဆံရင်းနဲ့အလုတ်ကရရှိလာတဲ့ငွေကြီးကိုစနစ်တကျတာဝန်ယူဖို့ဖြစ်ပါရည်။တင်းရဲ့ကိုပိုင်ငွေကိုပထမဆုံးအကြိမ်တင်းကိုယ်တိုင်စီမံခန့်ခွဲသောကာလဖြစ်ပါရည်။အဲ့ဒီကာလမှာတလွဲတချောမဖြစ်ဖို့အရေးကြီးပါရည်။အလုတ်စတင်ဝင်ရောက်ချိန်မှာအရေးအကြီးဆုံးကတင်းဝင်ရောက်လုတ်ကင်တဲ့အဲ့ဒီအလုတ်ကိုကျွမ်းကျင်နိုင်နှင်းဖို့ဖြစ်ပါရည်။အလုတ်ခွေမှာတင်းဟာကျွမ်းကျင်မှုလိုအပ်နေပါကနေမအားညာမအားပို့ပြီးတော့ကျွမ်းကျင်အောင်ကြိုးစားရမှာဖြစ်ပါရည်။မိမိလှုပ်ဆောင်ရတဲ့အလုပ်ကိုကျွမ်းကျင်မှုရရှိစေဖို့အထူးအာရုံစိုက်ဖို့လှုပ်ဆောင်ရမယ့်ကာလမျက်ခြေမပြတ်လှုပ်ဆောင်ရမယ့်ကာလလည်းဖြစ်ပါ ರಿ အဲ့ဒီအချိန်မှာမိမိကိုမိမိပြိုးထောင်နေရအောင်မှလည်းဖြစ်တယ်တစ်ဖက်ကဝင်ဝင်ရရှိတဲ့အလုပ်ကိုလှုပ်ဆောင်နေတဲ့အချိန်မှာအနည်း20တာကာလအတွင်းမပြီးပြတ်သေးသောပညာရှာဖွေမှုတွေကိုစာပေးစာယူနည်းနဲ့၎င်းညချောင်းညနေချောင်းများတက်၍၎င်းဆက်လက်သင်ကြားယူရမှာဖြစ်တယ်ဒါအပြင်အလုတ်အတွက်အထောက်အကူဖြစ်စီမဲ့တင်နန်းတွေကိုဆက်လက်တက်ရောက်ရမှာဖြစ်တယ်။ဥပမာကွန်ပျူတာတင်နန်း၊စာရင်းပြုလုပ်ငန်းတင်နန်း၊မန်နေဂျာတင်နန်း၊စီမံခန့်ခွဲမှုဆိုင်ရာတင်နန်း၊ဘဟုသုတဆိုင်ရာလုပ်ငန်း၊အင်္ဂလိပ်စကားပြော၊တရုတ်စကားပြောအဲ့ဒီတင်နန်းတွေကိုဆက်၍တက်ရမှာဖြစ်ပါတယ်။လုပ်ငန်းကျွမ်းကျင်မှုအတွက်လည်းတစ်ဖက်မှဒလဆက်ကြိုးစားပြီးတော့အသိပညာအတတ်ပညာတိုးပွားရေးအတွက်လည်းအပတ်တကုတ်လေ့ကျင့်နေရမှာဖြစ်တယ်။ဒါကြောင့်အခုကာလမှာလဲအချိန်ဟာမလောက်မငါဖြစ်နေလို့အချိန်ကိုအတော်ကြီးခွဲချမ်းစိတ်ဖြာပြီးအသုံးပြုရမယ့်ကာလဖြစ်ပါတယ်။အဲ့ဒီအချိန်မှာလူမှုဆက်ဆံရေးနယ်မှာလဲလုပ်ငန်းခွင်ကတွေ့ရှိလာရတဲ့မိသည့်ဆွေသည့်များနဲ့တက်တက်ကြွကြွလူဝင်ဆန့်အောင်နေထိုင်ဖို့လိုအပ်ပါရီ။ပေါင်တင်ဆက်ဆံရေးနဲ့ပတ်သက်ပြီးလက်ချင်းမှုတွေလုပ်ရမှာဖြစ်တယ်။အလုတ်ခွေမှာလုတ်ဖို့ကင်ဘတ်မိဆွေရောင်းရင်တိုးပွားမှုအတွက်လဲကယူတဆိုင်လှုပ်ဆောင်ရမှာဖြစ်တယ်။အပေါင်းအသင်းမမဖို့လမ်းမမဖို့အတွက်လည်းကယူဆိုင်ရမှာဖြစ်ပါလိမ့်။အဲ့ဒီအချိန်မှာအပေါင်းအသင်းဆက်ဆံရေးညံ့ဖြစ်မှာကအလုတ်ခွေအစင်မပြေမှုများနဲ့ရင်ဆိုင်တွေ့ကအလုတ်ခွေမှာပြဿနာတွေပေါ်တတ်ပါရီ။မိမိဘဝအချိန်မရှိရသည့်အထင်ပြဿနာဖြေရှင်းနေဖို့အချိန်မရှိပါ။တဖန်အပေါင်းအသင်းဆက်ဆံရေးပြေပြင်းမှုသည်အလုတ်ခွေမှာလုပ်ငန်းတိုးတက်မှုအောင်မြင်မှုများရရှိတာကြောင့်အလုတ်ခွင်ပေါင်းတင်ဆက်ဆံရေးကိုဂရုစိုက်ရမယ်အချိန်ပေးရမှာလည်းဖြစ်ပါရီရရှိလာတဲ့ငွေကိုမိဘဆွေမျိုးကြီးစုပြုသူတို့အားတစိတ်တဒေတာပေးကမ်းခြင်းလောလောဆယ်မိမိရဲ့စားဝတ်နေရေးအတွက်အသုံးပြုခြင်းအပြင်ငွေစုဆောင်မှုကိုလည်းစတင်ပြုလုပ်ရမှာဖြစ်ပါရီ
အနည်းဆုံးဝင်ငွေရဲ့တစ်ဆယ်ရာခိုင်နှုန်းကိုစတင်စုဆောင်းရမှာဖြစ်ပါတယ်။တစ်ချိန်တည်းမှာပင်ဝင်ငွေတိုးတက်ရရှိရေးအတွက်လည်းကြံစနေရမှာဖြစ်ပါတယ်။ဝင်ငွေတစ်ခုမှနှစ်ခုစသဖြင့်အပေါ်ဝင်ငွေများရရှိအောင်ရှာဖွေရင်းနဲ့စုငွေကိုအကျိုးအမြတ်ရှိရှိရင်းနှီးမြှုပ်နှံရေးအတွက်လည်းစိတ်ကူးစိတ်တမ်းများထုတ်နေရမှာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီအချိန်မှရောတင့်ထမ်းမှာအချိန်ပိုများရှိနေတယ်လို့ထင်မိပါသလား။အမှန်စင်စစ်အဲ့ဒီကာလမှာလေတင်ဟာအချိန်မလောက်မကဖြစ်နေသေးမှာအမှန်ဖြစ်ပါရီအဲ့ဒီအချိန်မှာအိမ်အောင်ပြုတ်ဖို့အတွက်စိတ်ကူးစိတ်တမ်းများပေါ်ပေါက်ချိန်လေးဖြစ်ရာမိမိရဲ့ကျောင်းနေဘက်တငယ်ချင်းများအတွေ့မတော်၎င်းယခုလုပ်ငန်းခွင်အသစ်မတော်၎င်းမိဘဆွေမျိုးများနဲ့နီးစပ်သူများတဲမတော်၎င်းမိမိရဲ့အိမ်အောင်ဘက်ကိုမလွဲမသွေရှာဖွေရမှာဖြစ်ပါရီအဲ့ဒီလိုလှုပ်ဆောင်ရင်းအိမ်အောင်ဘက်တွေကိုလည်းတွေ့ရှိတတ်ပါရီအိမ်အောင်ဘက်ရွေးချယ်ရမှာလေအချိန်ပေးဖို့လိုအပ်ပါသည်အဲ့ဒီအဆင့်ဟာလူဘဝမှာအရေးကြီးတဲ့အချိန်ဖြစ်တယ်အိမ်နောက်ဘက်အရွေးမမားဖို့လိုတယ်မိယိုးဖလာအရာလူကြီးသူမတို့ပြောကြားချက်တွေအရာအိမ်နောက်ဘက်ရွေးချယ်ရမှာမိတို့မိဘုံရွေးချယ်ရမည်ဆိုတဲ့စံထားတတ်မှတ်ချက်တွေရှိပါသည်အိမ်နောက်ဘက်ရွေးချယ်ရမှာမြမလူအဖွဲ့အစည်းအတွင်းမှာယောက်ျားလေးဘက်ကအခွင့်အရေးဟာရွေးချယ်ပိုင်ခွင့်ကိုပိုင်ဆိုင်ခြင်းဖြစ်ပြီးတော့အမျိုးသမီးတွေဘက်ကအခွင့်အရေးဟာငင်းပယ်ကွင်းကိုပိုင်ဆိုင်ခြင်းဖြစ်ပါသည်အမျိုးသမီးဖြစ်စီအမျိုးသားဖြစ်စီမိမိတို့ရဲ့မသိစိတ်မှာမိမိနှစ်သက်မြတ်နိုးတွေအိမ်အောင်ဘက်ရဲ့ပုံတရံဟာတိရှိနေပြီဖြစ်ပါသည်ငယ်စဉ်ကာလကလေးဘဝကစပြီးတော့မိမိရဲ့မသိစိတ်မှာမိမိရဲ့မိခင်ဖခင်တို့ရဲ့ပုံတရံအတူနဲ့အတော်ဦးလေးတို့ရဲ့တင်ကြားမှုနဲ့ဖတ်ရှုသောစာပေတို့ကပုံဖော်ပေးတဲ့ပုံရိပ်တရံတွေဟာအဲ့ဒီသူရဲ့စိတ်မှာထင်ဟပ်လျက်ရှိပြီးတော့အဲ့ဒီပုံရိပ်တို့နဲ့အနည်းဆက်ဆုံးတူညီမှုရှိသူကိုတွေ့ရှိပါကအဲ့ဒီပုံတရံကိုချစ်ခင်မြတ်တာမျှလို့စိတ်ရိုးဖိတ်လာကြသည်သာဖြစ်တယ်။အဲ့ဒီအရာကိုချစ်ချင်းမြတ်တာအဖြစ်ဖွဲ့ဆိုတတ်ကြရီမိမိရဲ့မသိစိတ်မှာကိန်းအောင်းနေတဲ့စန့်ကျင်ဘက်လိန်ရဲ့ပုံရိပ်ဟာမိမိမျက်နှာချစ်ခင်တွေ့တာနိုင်တဲ့တဒံမင်းဖြစ်ပါတယ်။အဲ့ဒီပုံရိပ်မှာစိတ်ပိုင်းနဲ့ရုပ်ပိုင်းနှစ်မျိုးစလုံးပါဝင်နေ။အဲ့ဒီတဒံဟာအမျိုးမျိုးဖြစ်နိုင်နေ။မိမိကြိုတင်ဖန်တီးထားသောပုံရိပ်နဲ့ဆင်တူတဲ့နီးစပ်တဲ့သူတဦးဟာချီရေးဆိုလာမယ်ဆိုရင်မိန်းကလေးဟာအဲ့ဒီအချက်ကိုလက်ခံတတ်တည်တာဖြစ်တယ်။ထို့အတူယောက်ျားလေးတို့ကလည်းမိမိရဲ့မသိစိတ်မှာဖြစ်ပေါ်တည်ရှိနေသောပုံရိပ်နဲ့တူညီတဲ့မိန်းကလေးကိုတွေ့ရှိပါကမေတ္တာစိတ်ရိုဖိတ်ကချစ်မြတ်တာပေါက်ဖွားလာကြပါရဲ့။ဒါကြောင့်အိမ်အောင်မဲ့ရွေးချယ်ရမှာယောက်ျားလေးတွေဟာစိတ်ကြိုက်ရွေးချယ်ခွင့်နဲ့မိန်းကလေးတွေဟာစိတ်ကြိုက်ငင်းပယ်ခွင့်ရှိတယ်။အိမ်အောင်မဲ့ရွေးချယ်ရမှာအရေးကြီးတာကစိတ်ထားသဘောထားတူညီဖို့ဖြစ်ပါတယ်။စိတ်ထားသဘောထားမတူညီတဲ့အိမ်အောင်ဘက်ကိုရွေးချယ်မိပါကမိမိအစဉ်နှစ်စဉ်မှာပြုစုထားခဲ့တဲ့ကြိုးပမ်းမှုများသာမကအနာဂတ်ဘဝမှာပျက်စီးဖို့အကြောင်းတွေရှိပါတယ်။မိမိဟာအိမ်အောင်စပြုတဲ့ကာလကိုရောက်ဖို့အထိမိမိရဲ့ဘဝမှာမွေးစားမှာအလုစတင်ဝင်သည့်အထိအနှစ်20ကျော်အချိန်နဲ့အလုစတင်ဝင်ရောက်ခဲ့သော9နှစ်မှ10နှစ်ခန့်အချိန်ကာလအဲ့ဒီကြိုးပမ်းမှုတွေကိုရင်းနှီးထားပြီးဖြစ်ပါတယ်။အိမ်အောင်ရေးမပြေလည်ပါကအတိတ်ရဲ့ထိုအရာများပြက်စီးဆုံးရှုံးယုံသာမကမိမိရဲ့အနာဂတ်ဘဝတစ်ခုလုံးမှာမပြေလည်မှုမချမ်းမြေ့မှုတို့နဲ့ကြုံတွေ့နိုင်တာကြောင့်အိမ်အောင်ဘက်ကိုစနစ်တကျရွေးချယ်ဖို့လိုအပ်တယ်။အိမ်အောင်ဘက်ရွေးရမှာယောက်ျားလေးဘက်ကလည်းစိတ်ကြိုက်ရွေးချယ်ခွင့်ဆိုတဲ့အခွင့်အရေးကြီးရှိနေလို့အမျိုးသမီးဘက်ကလည်းစိတ်ကြိမ်ငင်းပယ်ခွင့်ရှိတာကြောင့်အဲ့ဒီအခွင့်အရေးကိုထိရောက်စွာအသုံးပြုရမှာဖြစ်ပါတယ်။လူငယ်ယောက်ျားလေးတွေဟာမိမိစိတ်ကြိုက်ဥလိုက်အသေးလိုက်နှစ်ချိုက်သူကိုတွေ့မှသာရွေးချယ်ပြီးမိန်းကလေးတွေအနေနဲ့လည်းမိမိစိတ်ကြိုက်မဲ့သူမတွေ့မချင်းငင်းပယ်ပြီးတော့မိမိပိုင်ဆိုင်သောအခွင့်အရေးကိုပြေဝပြတ်သားစွာအသုံးပြုဖို့လိုအပ်ပါတယ်။ယောက်ျားလေးရောမိန်းကလေးများပါအနှစ်20မှ30အထိကိုယ်ခန္ဓာကြံ့ခိုင်အောင်စိတ်တက်ကြံ့ခိုင်အောင်စိတ်ကောင်းစိတ်မြတ်တည်ရှိအောင်အများနဲ့ညီညွတ်မျှတအောင်နေတတ်စားတတ်၍အခြေခံပညာတက်မြောက်ခြင်းဗဟုသုတရှိခြင်းဘာသာခြားစာနှင့်စကားသုံးမျိုးခန့်တက်ကြွနေခြင်းသိပ္ပံပထဝီနှင့်တမိုင်းဘာသာရပ်ကိုတီးခေါက်နေပြီးဖြစ်ခြင်းဟူသောအဤအသွေးများသည်အေယာမအဤအသွေးများဖြစ်ပြီးအဲ့ဒီအဤအသွေးတွေအဤအချင်းရှိသူကိုမြစ်တာမျှလိုသူတို့ဝိုင်းဝိုင်းလည်နေမိမှတေချာလှပါရည်ဒါကြောင့်မိမိပိုင်ဆိုင်တဲ့အခွင့်အရေးကိုအာမနာရန်အပြည့်အဝအသုံးပြုဖို့အကြံပေးရခြင်းဖြစ်ပါသည်။အဲ့ဒီအရေးအချင်းအရေးအသွေးတွေကြောင့်မိအပြူကြီးဖြစ်ဖို့လူပြူကြီးဖြစ်ဖို့
အကြောင်းတရားတစုံတရာမရှိနိုင်တော့ဘူးမြမစကားပေါ်မှာအိမ်တော်မှုဖျားတီးစင်းမင်းရေးဆုတ်ထုတ်ဤသုံးမျိုးချက်မပိုင်းလျင်နောင်ပြန်ရခတ်သည့်အမျိုးစုပြီးဆုံးမမှုတတိပေးမှုရှိပါသည်ဒါကြောင့်အိမ်တော်မှုကိုမမအောင်ပြုလုပ်ရမှာဖြစ်ပါသည်အထူးသဖြင့်လင်းနေမရစိတ်သဘောထားညီညွတ်ဖို့အဓိကဖြစ်ပါသည်စိတ်သဘောထားမညီညွတ်ဘူးဆိုရင်နှစ်ဦးစလုံးရဲ့ဘဝသာမကမိမိတို့ဟာမွေးဖွားလာတယ်ရှင်သွေးငယ်တို့ရဲ့ဘဝတွေပါဆုံးရှုံးမှုကြည်ကွဲမှုများနဲ့ရင်ဆိုင်ရတာကြောင့်မိမိတို့ရဲ့မှားယွင်းစွာရွေးချယ်မှုတွေတာသမီများပါကြီးကျယ်သောထိခိုက်မှုဆုံးရှုံးမှုများဖြစ်နိုင်ပြီးအိမ်တော်ဘက်ကိုအလွန်တရိပ်ရှိစွာရွေးချယ်ရမှာဖြစ်ပါသည်အိမ်တော်ဘက်ရွေးချယ်မှုမှာမိမများကိုမာနမကြီးသောနှိမ်ချသောပျော်ပြောင်းသောရန်လိုစိတ်မရှိသောအဲ့ဒီလိုလူတွေကိုရွေးချယ်ပြီးတော့ယောက်ျားလေးများကိုကဒေါသနေသောစိတ်တက်ကြံ့ခိုင်းသောမနှောင်းလုံးဝန်တိုးစိတ်နေသောရှေ့နောက်တွေးဆချင့်ချိန်တက်သောသူတွေကိုရွေးချယ်ပါကရေးဘူးရအဖြစ်မှမမယွေးနိုင်ရှိတတ်တယ်။လူငယ်လူရွယ်တမီးကြီးစားဘဝမှာယောက်ျားလေးရောမိန်းကလေးပါမိမိတို့ရဲ့အားနည်းချက်များနဲ့မကောင်းသောစိတ်ထားများကိုတယောက်ဝဖုံးကွယ်၍ဆက်ဆံကြရအောင်အဲ့ဒီဖုံးကွယ်မှုတွေကိုမြင်အောင်ကြည့်နိုင်ရမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာလိန်စိတ်ရာကားစိတ်များပြင်းပြနေပါကဒါမှမဟုတ်လောဘတကားရများပြားနေပါကဖုံးကွယ်မှုတွေကိုမမြင်နိုင်ပဲရှိတတ်တယ်။ညီတို့ပင်ဖြစ်စီမှောင်ရင်သောရွေးချယ်မှုကိုပြုလုပ်မိသည်ပင်ဖြစ်လင်ကစားမိမိအနေနဲ့အလျှော်ပေးဆက်ဆံမည်ဆိုပါကလေအိမ်တော်ကြီးသည်စိုးရွားသောမုန်တိုင်းပမာဘဝပြဿနာများကိုရင်မဆိုင်ရပဲနဲ့ညီညွတ်မှုရရှိနိုင်ပါရီမိမိဘက်ကရောအခြားတစ်ယောက်ဘက်ကပါအလျှော်ပေးမှုအလားအလာမရှိပါကသားသမီးရင်သွေးငယ်တို့မရမီရောက်သည့်နေရာမှာခွဲခွာရေးအတွက်ပြင်းစင်မှုကိစ္စဟာစင်ကျင်တုံတရားနဲ့ဆောင်ရွက်ခြင်းကိစ္စဖြစ်လို့ဆောင်ရွက်အပ်သောကိစ္စဖြစ်ပါသည်မိမိတို့၏မမကန်မညီမျှမှုဒဏ်ကိုရင်သွေးငယ်တို့မခံစားမပတ်သက်မိစေဖို့စီမံခြင်းဖြစ်ပါသည်စိတ်သဘောထားချင်းမတိုက်ဆိုင်ပါကတစ်ဖက်ဖက်ကအပီးတိုင်အလျှော်ပေးရင်ပေးမပေးနိုင်ပါကလက်ထပ်ပြီးသည့်တိုင်ခလေးမရမီတရားဝင်ပြည့်စဲမှုပြုတင်နေဒါပေမဲ့တင်ဟာရွှေပင်ငွေပင်စာစင်မှကြီးပွားချမ်းသာရေးနီးခုနှစ်နည်းကိုဖတ်ရှုခဲ့မိတဲ့အတွက်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့လေအလွန်ကံကောင်းသူလို့ဆိုရမှာဖြစ်ပါလိမ့်။ဘာကြောင့်လဲဆိုတော့တင်ဘဝမှာအလွန်အရေးကြီးတဲ့အမားအယွင်းမခံတဲ့အိမ်တော်မရွေးတဲ့ကိစ္စကိုအဲ့ဒီစာအုပ်နဲ့အလွယ်တကူဖြည့်ရှင်းနိုင်တာကြောင့်ဖြစ်ပါလိမ့်။တင်ဟာရုပ်အစင်းတဏ္ဍအရာတင်ရဲ့အိမ်တော်ဘက်ကိုရွေးချယ်ပြီးပါကကျွဲဝါချမ်းသာသောနီးခုနှစ်နည်းကိုတင်ရဲ့အိမ်တော်ဘက်လက်ခံမခံစူးစမ်းကြည့်ပါ။ကျွဲဝါချမ်းသာနီးစာအုပ်ခုနှစ်အုပ်လုံးကိုတင်ရဲ့အိမ်တော်ဘက်အားလက်ဆောင်ပေးပါ။သူကလည်းအဲ့ဒီအချက်ခုနှစ်ချက်ကိုလက်ခံသည်ဒါမှမဟုတ်သူကိုယ်တိုင်လည်းဤစာအုပ်တွေကိုတင်လက်ဆောင်မပေးမီရပြီးဝယ်ယူဖတ်ရှုလက်ခံပြီးဟုဆိုပါကအရှိစင်းစားမနေပဲထိုသူအားဖြင့်အိမ်တော်ဘက်အဖြစ်ရွေးချယ်လိုက်ပါ။တင်ဟာကဏ္ဍဝင်မြောက်မိသားစုတစ်ခုကိုစတင်ထူထောင်မိပြီလို့သဘောထားလိုက်ပြီးတင်ဘဝအတွက်လောက်ကင်စရာတွေကိုစိတ်အေးလက်အေးနဲ့ဆက်လုပ်ပါ။တင်လဲကျွေးဝချမ်းသာစေမည်နေ့ခုနှစ်နည်းကိုလက်ခံသူတင်ရဲ့အိမ်တော်ဘက်ကလည်းကျွေးဝချမ်းသာစေမည်နေ့ခုနှစ်နည်းကိုလက်ခံပြီးသူဖြစ်ပါကတင်ရဲ့အိမ်တော်မှာဘာမှသဘောကွဲလွဲစရာအကြီးအကျယ်မရှိနိုင်တော့ပါအဲ့ဒီရွေးချယ်မှုဟာချမ်းသာကျွေးဝဖို့နဲ့ထိတ်တန်းသူရောက်ဖို့သာရှိပြီးအမှန်ကန်ဆုံးသောရွေးချယ်မှုလည်းဖြစ်ပါသည်တင်ရဲ့အိမ်တော်ဘက်ကိုကျွေးဝချမ်းသာသောနေ့ခုနှစ်နည်းအားတနည်းကိုအမှတ်တမှတ်စီပေး၍တိုင်းတာပါခဏမှအပြေရသူကိုတင်လက်ထပ်ဖို့ဆုံးဖြတ်ပါတင်မုတ်ချတကြွဲကြီးတထေးကြီးဒါမှမဟုတ်တကြွဲကတော့တထေးကတော့ဖြစ်ရစီပါမယ်ကျွဲဝချမ်းသာစေတဲ့နီးခုနှစ်နီးကိုမတိတဲ့သူအဲ့ဒီခုနှစ်နီးကိုမိမိရဲ့ဇယိုက်အဖြစ်လက်မခံသူကိုချစ်သူတတ်ထားအိမ်တော်ဘက်အဖြစ်ဘဲသောအခါမှမရွေးပါနဲ့တင်းရဲ့အိမ်တော်ဘက်ကိုကျွဲဝချမ်းသာစေသောနီးခုနှစ်နီးနဲ့သာတိုင်းပါစံချိန်မမီပါကလက်ခံရန်မစင်းစားပါနဲ့အဲ့ဒီလိုဆိုရင်လူငယ်အများအတွင်းမှာကျွဲဝချမ်းသာစေမည်နီးခုနှစ်နီးကိုလူငယ်တို့လက်ခံကျင့်သုံးလာပါကလူငယ်တိုင်းကျွဲဝချမ်းသာကအနာဂတ်မြမမိသားစုတိုင်းဟာအလို့ပြည့်တကြွယ်မိသားစုကြီးဖြစ်လာနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီနေ့မှာတော့ကျမတို့ရဲ့ Audio Book for Everyone YouTube Channel ကနေပြီးတော့တင်ဆက်ပေးခဲ့တဲ့စာရေးဆရာချစ်ဆန်ဝင်းရေးသားထားရီအချိန်ကိုမိတ်ဆွေဖွဲ့ပါရန်သူမလုတ်ပါနဲ့ဆိုတဲ့စိတ်သက်ခွန်အားတက်ကြွပွေရာဗဟုသူတရားပွေရာဆောင်းမတစ်ပုတ်တင်ဆက်ပေးခဲ့တာဒီနေ့ဒုတိယပိုင်းကိုတော့ဒီလောက်နဲ့ပဲရှင်းအောင်ပြပါရှင်
နောက်ရက်မှာဒီအကြောင်းအရာကိုထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်ဖို့ဖိတ်ခေါ်ရင်းနှုတ်ဆက်ချင်ပါတယ်ရှင်။နားဆင်သူပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။